Dawei Watch ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ရင်းကုန်ခန်းဆောင်အကောင်းဆုံးဘောလုံးပွဲစဉ်များအစီအစဉ်ကနေပြီးပြန်လည်ကြိုဆိုလိုက်ပါရစေ။ချန်ပီယံလိဂ်နဲ့ယူရိုပါလိဂ်ပွဲစဉ်တွေဝင်ရောက်လာပြီဖြစ်လို့အသင်းကြီးတွေပွဲပန်းနေတာကိုသတိပြုရပါလိမ့်မယ်။အခုပွဲစဉ်တွေပြီးရင်ချန်ပီယံလိဂ်နဲ့ယူရိုပါလိဂ်ကွာတာဖိုင်နယ်ဒုတိယအကြိမ်ပွဲစဉ်တွ
ချက်ပြီး Dawei Watch ပြည်သက်တွေအတွက်တင်ဆက်ပေးလိုက်ပါရခင်ဗျာ Man City Leicester အာဆင်နယ်ကပွဲချက်တွေကြုံဆုံနေရချိန်မှာ Man City ကပွဲချောင်တလို့ရှိနေပါတယ်ဒါပေမဲ့ Man City ဟာ Champions League ပွဲစဉ်ဖြစ်ဘိုင်ယန်မြူးနစ်နဲ့ကစားခဲ့ရတာဒီပွဲပြီးတာနဲ့ဘိုင်ယန်မြူးနစ်နဲ့ဒုတိယကျောပွဲစဉ်ပြန်ကစားရဖို့ရှိနေတာတွေတော့ထက်တွေ့ရပါလိမ့်မယ်။ဒါကြောင့်လိုအပ်ချက်အပေါ်မူတည်ပြီး Man City နီးပြ Guardiola ကအသင်းလူခင်းခြင်းကိုအပြောင်းအလဲတွေလုပ်ထားနိုင်ပါတယ်။စနေနေ့မှာပွဲကစားရတာက Man City အတွက်အသာချက်တစ်ရက်လိုဖြစ်နေပါတယ်။ဘာကြောင့်လဲဆိုတော့ Champions ပြန်ပဲ Arsenal က Super Sunday ကိုရောက်မှပွဲကစားရမှာမို့ပါဒါကြောင့် Leicester ကိုအနိုင်ရအောင်ကစားနိုင်ခဲ့ရင် Man City က Arsenal ကိုဖိအားပေးလိုက်နိုင်တယ်လို့ဖြစ်သွားပါလိမ့်မယ်။ Leicester ကတော့အခုအတိုင်းဆိုရင် Premier League မှာဆက်လက်ရပ်တည်နိုင်မှုမလွယ်ကူလောက်တော့ပါဘူး။တသင်းလုံးကမင်းမရှိလဲဖြစ်တယ်ဖြစ်ရှင်နိုင်ဖြစ်တယ်ဆိုတာမျိုးဖြစ်ရှင်နိုင်တွေဖြစ်လို့နေတာပါ။ Premier League ကြားဆိုရင်မှာ Champion ဖြစ်ပြီးတဲ့အသင်းတွေကဒုတိယမြောက်တန်းဆင်းရတဲ့အမှတ်ပေး Champion အသင်းဆိုတဲ့အမှတ်တမ်းမျိုးကိုတော့ Leicester ကရေးထိုးချန်ရစ်ပစ်ဖို့နှိစက်နေပါတယ်။လက်ရှိမှာ Man City ရဲ့အရန်အင်အားကတော့ Leicester ထက်အပြတ်သားသလိုရှိနေပါဗျ။ပွဲဆက်များနေတဲ့ Man City ဟာအဓိကကစားသမားနဲ့အရန်အင်အားစုကိုမျက်မှတ်တပ်တာပေါင်းဆက်ပြီးပွဲထွက်လာပါလိမ့်မယ်။အင်ကွင်းမှာ Man City အမှားမခံတော့ပါဘူး။ Man City ပဲ2ဂိုးကိုမရှိ3ဂိုးတခုလိုရတာမျိုးနဲ့အနိုင်ယူသွားပါလိမ့်မယ်ခင်ဗျာ။ Wasam Arsenal Wasam ဟာကစားပုံတိုးတက်နေပါဗျ။နောက်ဆုံးကစားထားတဲ့ Premier League ပွဲစဉ်၄ပွဲမှာဆိုရင် Watson ကရှုံးပွဲဆိုလို့တပွဲတည်းသာရှိခဲ့တာပါ။ Watson ဟာအမတ်ပေးစရာရဲ့အဆင့်14နေရာစီကိုတက်လှမ်းရောက်ရှိနေပေမဲ့တန်းဆင်းဆုံးအဆင့်18နေရာကအသင်းနဲ့ဆိုရင်ရမှတ်3မှတ်ပဲကွာဟပါဗျ။ဒါကြောင့်တပွဲစာချေချော်လိုက်တာနဲ့တန်းဆင်းဆုံးပတ်ဝန်းကျင်စီကို Watson ပြန်ရောက်သွားမှာပါ။လန်ဒန်မြို့ခံပြန်ပဲအသင်းချင်းချင်းထိတ်တိုက်တွေ့တဲ့ပွဲစဉ်ဖြစ်လို့အပြိုင်မှုပြင်းထန်ပါလိမ့်မယ်။အဆင်နဲ့သတိကြီးကြီးထားမှာကတန်းဆင်းရမယ့်အန်နီယယ်ရှိနေတဲ့အသင်းတွေဟာအခုတလောပို့ပြီးရုန်းကန်ကစားနေတာပါပဲ။ဝက်ဆမ်ဟာအင်ကွင်းအာသာချက်ကိုလက်ကင်ပြုပြီးအာဆင်နယ်ကိုတတ်နိုင်တဲ့လောက်ခံကစားပါလိမ့်မယ်။အာဆင်နယ်အတွက်ကလည်းအမှားယွင်းဖြစ်ခွင့်နေပါသွားပါပြီ။လီဗာပူးကို2ဂိုးအသာစီယူထားနိုင်ပြီးမှ2ဂိုးစီတေးကျလိုက်ရတာဟာအာဆင်နယ်အတွက်ကြီးမားလာတဲ့ထိုးနှက်ချက်ပါပဲ။ဒါပေမဲ့ချန်ပီယံဖြစ်ခြင်းနဲ့အသင်းမှန်ရင်ပြားရီအောက်ကနေပြီးချက်ချင်းပဲရုံးထွက်နိုင်တယ်ဆိုတာကိုအာဆင်နယ်သက်သေပြနိုင်ရပါလိမ့်မယ်။အသင်းလိုက်ကစားကောင်းမွန်နေသလိုအာဆင်နယ်လူငယ်ကစားသမားတွေရဲ့စိတ်တပိုင်းဆိုင်ရာယုံကြည်ချက်ကလည်းအမြင့်ဆုံးမှာရှိလို့နေပါပြီ။အာဆင်နယ်ပြန်လာပါလိမ့်မယ်။နိုင်ပွဲတစ်ပွဲနဲ့အတူအာဆင်နယ်ပြန်လာလိမ့်မယ်လို့အခိုင်အမာယုံကြည်ထားပါရယ်။ Chelsea Brighton တာထွက်မလှပခဲ့တဲ့ Chelsea ယာယီနီးပြလမ်းဘက်အတွက်အခုပွဲစဉ်ဟာစိန်ခေါ်မှုကြီးမားပါလိမ့်မယ်။Brighton ကဒီနှစ်ဘောလုံးရာသီမှာရှေ့ဆွာနေတာကိုသတိပြုရမှာပါ Europa League ဝင်ခွင့်တန်ရာစာရအောင်နိုင်မှုမျှော်လင့်ချက်ရှိနေတဲ့အတွက်ပွဲစဉ်တိုင်းကို Brighton အားထည့်ကစားနေပါတယ်ပြိုင်ပွဲအရရက်၄ပွဲဆက်တိုက်5ပေါက်ပြောင်းနေတာနဲ့ကစားသမားတွေယုံကြည်ချက်ပျောက်ဆုံးနေတာကိုယာယီနီးပြလမ်းပတ်ကူစားပေးနိုင်ခဲ့ရင် Chelsea နိုင်ပွဲပြန်ရဖို့မခက်တော့ပါဘူး PR တွေအောက်ကနေရုံးထွက်နိုင်မှုအတွက် Chelsea ဟာနိုင်ပွဲလိုအပ်နေပါပြီအင်ကွင်း Stamford Bridge မှာ Chelsea အခြေအနေကောင်းနိုင်လိမ့်မယ်လို့ယူဆမိပါတယ်Chelsea ကနိုင်သွားပါလိမ့်မယ်ခင်ဗျာ Nottingham Man U Man U ကပုံစံကောင်းတစ်ရက်ပြန်ရလာခဲ့ပါပြီ Crown Plaza Semi Final မှာတော့ကလည်း Man U က Nottingham ကိုအနိုင်ယူခဲ့ပါတယ်ကြားရမှာ Europa League ကစားခဲ့ရတာကြောင့် Man U ပွဲပန်းနေတဲ့အချက်ကိုတော့ထက်တွေ့ရပါလိမ့်မယ် Man U အတွက်ထိုးတဲ့ချက်ကအဓိကကစားသမားတွေဇက်တိုက်ဆိုသလိုဒဏ်ရာရရှိနေတာပါပဲကန်စစ်ကြောင်းရဲ့အရေးပါတဲ့ကစားသမားမာတီနက်စ်ဒဏ်ရာကြောင့်ရာသီကုန်ထိနားရတော့မှာကမန်ယူအတွက်ကြီးမားလာတဲ့ထိုးနှက်ချက်ဖြစ်နေပါဗျ။ကြံ့ခိုင်မှုနည်းပါတဲ့ကစားသမားတွေများသထက်များလာတာကမန်ယူကိုအခက်တွေ့စေပါလိမ့်မယ်။နော်တင်ဟမ်ကလည်းရလဒ်တွေဆိုးရပြီးတန်းဆင်းဆုံးတဲ့ကိုပြန်အောင်သွားတာကြောင့်အမှတ်ရရှိရတဲ့အတွက်တကြော့ပြန်လဲစူးစမ်းရတော့မှာပါ။ရရှ်ဖို့မပါတဲ့မန်ယူတိုက်စစ်ဟာကိုးရဖို့ရုန်းကန်ရနိုင်ပါတယ်။မန်ယူနိုင်တယ်၊ကတ်နိုင်တယ်ဆိုတာမျိုးဖြစ်သွားပါလိမ့်မယ်ခင်ဗျာ။Leeds United Liverpool နောက်ဆုံးကစားခဲ့တဲ့ပွဲစဉ်၃ပွဲမှာ Leeds United ကတပွဲပဲနိုင်ပြီး၂ပွဲရှုံးနေထားပါဗျ။တစ်ချက်လောက်မှားလိုက်တာနဲ့တန်းဆင်းဆုံးတဲ့ကိုရောက်သွားတော့မှာဖြစ်လို့ Leeds United ဂယူးဒီဇိုင်းနဲ့ကစားလာမှာပါ။
Man you go Kwanago Gomchine and Iakare Premier League Boys and Now by Pian Wet Yeah yeah now where's that nine web dogare Livabugale Nine Word when I do Lanjong Matasi Pianda Nao in that Arai Kazala Bali me Lis United Bama Ada Jesolo Ancient Queen Yellow Bay Shibare Livabugo a tight drain in me barakna Agusoyin, did the batch magazine Bolon was in Irega, a council can I make was in Awayo, UHB, to a watch pray that it didn't say big a bee, Pibare, pray that the Alo, the Jan Kalama, Ni Muri, Kangamuri, and a piece of Nivazi Lule, Sudan Pilai Barakna.